ယုံကြည်သူတမချံအနှက်ဖွင့်ချံအခန်းကြီး73ရှင်နိုင်ငံတော်အစ်ပုံဥမာများအခန်း73နိုင်ငံတော်အစ်ပုံဆောင်ချက်များရှင်မတဲ့ခရင်ကြီးအထုထိတ်ရောက်ရှိကြပြီးလောကသွေးသားတော်ဆန်မှုတန်ရုံးစဉ်ဖွင့်နာမှုများထက်ဝိညာဉ်ရေးရာဆက်နွယ်မှုယူရသွေးသားထက်အဘဖျားသခင်၏မွေးဖွားမှုကပို၍အရေးကြီးကြောင်းတွင်တင်ထားသည်ကျန်သက်ပုဂ္ဂိုလ်များနဲ့ဖာရိရှဲများကသခင်ပြားညင်းပယ်ခြင်းကြောင့်နိုင်ငံတော်ကိုလည်းညင်းပယ်ရာရောက်သွားသည်လူသားများ၏ညင်းပယ်ခြင်းခံရခြင်းနှင့်ဒုတိယကြိမ်ပြန်လည်ကြွလာခြင်းကြားကာလတွင်ရှိနေမည်နိုင်ငံတော်၏ပုံသဏ္ဍာန်ကိုပုံဥမာများဖြင့်ရှင်းပြထားသည်ပုံဥမာ6ခုကိုရှင်းပြထားရာနိုင်ငံတော်သည်ဤကဲ့သို့ဖြစ်၏ဟုပုံဥမာတိုင်းတွင်ဆိုထားသည်အခန်း3တွင်နိုင်ငံတော်၏ပုံသဏ္ဍာန်ကိုရှင်းပြထားသည်ကောင်းကင်နိုင်ငံတော်ကိုရှုတော့2မျိုးဖြင့်တွေ့မြင်နိုင်သည်အပြင်းပန်းလက္ခဏာဖျားရှင်ဖော်ပြထားသောနှိယာမအတွင်ပြင်းများပါဝင်သည်နှင့်အသွင်းတရုပ်အသက်တာပြောင်းလဲ၍နိုင်ငံတော်ထဲသို့ဝင်ရောက်သူများနှင့်တက်ဆိုင်သည်နိုင်ငံတော်ကိုအစ်စ်၅စင်းဖြင့်ဖော်ပြထားသည်တဓမ္မဟောင်းကာလပရောဖက်ပြုချက်နှင့်လူသားတော်၏လက်ထဲ၌ရောက်ရှိနေပြီဖြစ်၍တည်လူနေပြီ၃ငိမ့်မှန်ကြီးခံရ၍ကောင်းကင်နိုင်ငံသို့ပြန်ကြားသာသည့်ကြားကာလ၄ကိုတွေ့မျက်မြင်တွေ့ကြရသည့်အနှစ်တထောင်အုပ်စုခြင်းကာလ၅နောက်ဆုံးတွင်နှိမ့်စထာရနိုင်ငံတော်ဖြစ်သည်အစဉ်တစ်ခုစီတစ်ခုစီတိုင်းသည်တမန်ကျမ်းစာတိုင်းဖော်ပြခြင်းဖြစ်သည်ဤခန်း၃တွင်ဖော်ပြသည့်အကြောင်းအရာသည်တတရားစဉ်ကြားကာလအကြာဖြစ်သည်ဤနိုင်ငံတော်သည်ယုံကြည်သူများ၏စိတ်နှလုံးထဲ၌တည်သည်ပင်သီကုတ်တည်သည်မှစ၍အသင်တော်ချီးဆောင်ခြင်းကာလကြာရှိယုံကြည်သူအလုံးအကျုံးဝင်သည်ထို့ကြောင့်တစ်ခုလည်းဖြစ်သည်ဆက်လက်လည်လာကြည့်ကြပါစို့ကကြီးမျိုးကျဲချင်းပုံမှာခန်းကြီး73ခန်းငယ်1မှာကိုအငယ်1ဂါလိလဲအိုင်ပင်နတ်ဆိုနေထုတ်ပေသည်အိမ်ပြင်ဘက်သို့သခင်ယေရှုထွက်သွားသည်ကျမ်းစာပညာရှင်များကထိုအိမ်ကိုဣသရေလလူမျိုးဟုတင်စား၍အိုင်ပင်ကိုတပါးမျိုးသားဟုတင်စားကြသည်သခင်ပြားကဣသရေလမျိုးအားခိတ္တအဆက်အသွယ်ဖျက်တောက်ခြင်းကိုပုံဆောင်ပါသည်ထိုကြားကာလတွင်ရှိမိနိုင်ငံတော်ပုံစံဖြစ်သည်အငယ်1လူထုပရိသတ်ကြီးသည်ကံအလုံးညွတ်မြစူးဝင်လာကြပြီးသခင်ပြားဝိုင်းအောင်ကြသဖြင့်လူများမြင်တော်သခင်ယေရှုသည်ရေလေလေပေါ်သို့တက်၍ပုံဥမာဖြင့်တရားဟောကြသည်ကိုရောပြောသောပုံဥမာသည်ဝိညာဉ်ရေးရသို့မဟုတ်အချင်းသီလာအကြောင်းဖြစ်သည်ကိုရောပြောသောပုံဥမာခုနှစ်ခုလုံးသည်ကြားကာလနိုင်ငံတော်ပုံဆောင်ချက်များဖြစ်သည်ပထမပိုင်းလေးခုသည်လူထုပရိသတ်ကြီးသို့ဟောပြောခြင်းဖြစ်၍နောက်ပိုင်းသုံးခုသည်တပည့်တော်များသို့ဟောပြောခြင်းဖြစ်သည်ပထမပုံဥမာနှစ်ခုနှင့်နောက်ဆုံးတရမမြောက်ပုံဥမာကိုတပည့်တော်များကိုထပ်မံရှင်းပြခဲ့သည်အခြားပုံဥမာများ၏တောချက်များသည်တရားနာပရိသတ်များစုပ်ကံမိပြီဖြစ်သည်အငယ်၃ပထမပုံဥမာသည်မတူညီသောမီဇီလာလင်းမျိုးတွင်မျိုးကျဲခြင်းဖြစ်သည်မျိုးလင်းခြင်းအတူတူရှိကြတော့လဲရိတ်သိမ်းခြင်းတွင်မူအဖြစ်တစ်မျိုးစီရရှိကြသည်အငယ်၄မှ၈ရလက်မီဇီလာတင်းမာကျော်သောမြေရလက်ငှက်များကမျိုးစင်များကောက်စားသွားကြသည်နေမြေသားနေသောကြောင့်မြေရလက်အပင်ပေါက်မြန်တော့လဲအမြင့်မတွေ့နေတန်းလေးတန်းမခံနိုင်၃စူးကြုံတော်မြေရလက်အပင်ပေါက်တော့လဲစူးပင်မြတ်ပင်များကလွမ်းမွေးမဖြစ်တွန်းလေကောင်းသောမြေအပင်ရှင်သန်သည့်ဖြစ်အသီးအဆ30 60တရာဖြစ်ထွန်းသည်အငယ်ကိုဤပုံဥမှာကြားတတ်သောနားရှိသူတိုင်းကြားပါစေဟုသခင်ယေရှုဖျားမိန့်မာလိုက်သည်လူထုပရိသတ်တို့အရေးကြီးသောသင်ခန်းစာပေးခြင်းဖြစ်သည်ခံယူခြင်းမကူညီကြတော့လေကိုတော်ဖျား၏စကားတော်ကိုမှိနိုင်ကြပြီမဟုတ်သခင်ဖျားကအပိုင်ငယ်18မှ23တွင်သူကိုယ်သူအားမျိုးကျဲသူဖြစ်ပုံဆောင်ပုံရှင်းပြထားသည်အာယုံဆိုင်လည်လာကြပါစို့ခါဝေပုံဥမှာပေးခြင်းရည်ရချက်အခန်းကြီး73ခန်းငယ်10မှ19အငယ်10တပည့်တော်များသည်သခင်ပြား၏ပုံဥမာပေးခြင်းကိုသဘောမပေါက်ကြသဖြင့်ရှင်းပြပေးဖို့တောင်းဆိုကြသည်အငယ်17သခင်ယေရှုကမယုံကြည်သူလူအုပ်ကြီးနှင့်တပည့်တော်များ၏အထီးတရားမတူညီပုံကိုဥစွာပြောပြသည်ထိုမယုံကြည်သူများသည်သခင်ပြားညှင်းမဲ့ကြသူများဖြစ်သည်ကားတိုင်းသို့ပို့မိသူများဖြစ်သည်ထို့သောကားတိုင်းအတွက်အချိန်နာရီမကျရောက်သည်ကောင်းကင်နိုင်ငံတော်၏လက်ဝဲချက်အကြောင်းကိုလည်းတပည့်တော်များကဲ့သို့မသိရှိကြ။သမထေကျမ်း၏လက်ဝဲချက်သည်လူသိဉာဏ်ဖြင့်ထွန်းဖောက်မသိရှိနိုင်ဖွင့်ပြတင်ပြသူမရှိလင်သဘောမပေါက်နိုင်။ယခုကာလတွင်မူဖွင့်ပြတော်မူပြီးယခင်ကနိုင်ငံတော်နှင့်နေမှုကိုသိရှိခွင့်မရကြ။ပုံဆောင်ချက်များသည်လူလောကတွင်သခင်ခရစ်တော်မရှိသည့်အချိန်ကာလကိုပေါ်ဥမှဖြင့်ရှင်းပြခြင်းဖြစ်သည်။တို့ကြောင့်အချို့ကနိုင်ငံတော်၏နှင့်နေမှုဆိုကြသည်။ရှင်းပြထောက်ပြသူမရှိသည့်တွင်သိရှိနားလည်ခြင်းမရှိကြ။
ငယ်စနစ်ဤကျမ်းမိုက်သည်လူထုပရိသတ်နှင့်တပည့်တော်များကိုရင်းညွှန်းပြောဆိုခြင်းဖြစ်သည်အကျဉ်သူသည်ရတတ်၏ထိုသူ၌ကျွယ်ဝပြည့်စုံခြင်းကထပ်ပြီးအောင်မည်အကျဉ်သူသည်စင်ရဲခြင်းရှိရှင်များကိုထပ်နှုတ်အောင်မည်ဟုဆိုသည်တပည့်တော်များသည်သခင်များကိုယုံကြည်သစ္စာရှိသူများဖြစ်သည်ထို့ကြောင့်အတိုင်းထက်လွန်ထပ်ပြီးအောင်မည်အလင်းရသူများဖြစ်သည်ပိုး၍လင်းအောင်အလင်းတကူထပ်ပြီးမည်အခြားတစ်ပတ်တွင်ယူဒာများသည်လောကအလင်းကိုငင်းပယ်သူများဖြစ်သည်တို့ကြောင့်ပိုး၍ဘွားမုံမိုက်ကြောင်းမည်အငယ်73မှတ်တဲ့ဟင်နရီကဤပုံဥမာကိုဤသူလာများအဲဂရုပြည်တွင်ရှိနေကြစဉ်မိနစ်တိမ်များတွေ့မြင်ကြပုံဖြင့်နိုင်ရှင်ရှင်းမြသည်အမှန်တကယ်စိတ်ဝင်စားရှိသူများကသဘောပေါက်နိုင်ကြပါသည်ထို့သောတွေ့မြင်သဘောပေါက်ရမှာဘုရားသခင်ဘက်ကအမှုမဟုတ်နာယူသူ၏စိတ်သဘောဖြစ်သည်ထို့ကြောင့်ယူဒာများတို့ပုံဥမာတမင်ပေးကပြခြင်းဖြစ်သည် AC ဝါရင်ကယူဒာများသည်တမန်တော်ကိုလိုချင်သူများမဟုတ်တမန်တော်၏အလင်းလင်းမရနိုင်ကြဟုထောက်ခံသည်တမန်တော်ကိုတိတက်နားလည်ဟန်ဆောင်ကြသည်စူးစမ်းရှာဖွေရန်ပြုကြသည်အယိတ်သာရှာဖွေကြသည်အကောင်ကိုမူအနာတွေရှိနေတော်လဲမတွေ့မြင်ကြဘုရားသခင်နှုတ်ပတ်တော်ကိုကြားသိဟန်ဆောင်ကြတော်လဲအနာကက်လာပြောတော်အခါမနာခံကြလူဘခံယူခြင်းကိုနားမလည်နိုင်ကြအတွေးမပေါက်ကြတို့ကြောင့်အသည့်တရားနှင့်အဝေးတစ်ထပ်ဝေးကြသည်အငယ်74မှ75ထိုသူများသည်ဟေရှာယခန်းကြီး6အခန်းငယ်9မှ10ပရောဖက်ဟောကြားချက်အတိုင်းဖြစ်ကြသည်ကြားသာကြ၏အနာတိတ်ပဲနားမလဲမြင်သာမြင်၏သဘောမပေါက်ကြအကယ်၍ကြားသိတွေ့မြင်ကြသည့်အတိုင်းယုံကြည်လက်ခံကြလေဖျားရှင်ကကြားမှဒုက္ခပေးမည်အမှန်ထို့သောငင်းမဲ့ကြသောကြောင့်ထိုအခွင့်အရေးမရကြထို့ကြောင့်ကြားတော်လဲမနာခံမြင်တော်လဲသဘောမပေါက်ခြင်းအကျိုးဆက်ခံကြရမည်အငယ်76မှ79တပည့်တော်များသည်ကုသိုလ်ပါရမီအခမ်းကောင်းသူများဖြစ်သည်အဘယ်ကြောင့်ဆိုသောသူမမြတ်မှုသောအရာကိုဥပပြမြင်ခွင့်ရကြသည်ရှေးသက်ရှင်သူများနှင့်ပရောဖက်များကမေရှိယသခင်ကြွလာမည်အချိန်ကမျောတော်ရောင်စောင့်နေကြတော်လဲဆန္ဒမပြေဝခဲ့ကြတပည့်တော်များမှမူကားဟေရှာအကျံတွင်ကြိုဟောရသောမေရှိယသခင်ကိုမျက်ဝါးထက်နှင့်ဖူမျောကြုံတွေ့ခွင့်ရရှိကြသည်တသက်မှတခါမကြုံစဘူးကြုံမှုကြသည်ကငယ်မျိုးကျဲချင်းပုံမှရှင်းပြချက်ခန်းကြီး73ခန်းငယ်78မှ23အငယ်78ပုံဥမာပြီးရအဖဲကြောင့်ဟောကြားသည်ကိုသခင်ပြရှင်းပြပြီနော်မြေစီလာလေးမျိုးပုံဥမာကိုလည်းရှင်းပြသည်မျိုးကျဲသောသူကိုအတိအကျမဖော်ပြတော့လေကိုတော်ဖျားကိုတော်တိုင်းဖြစ်သည်ဟုနားလည်ရသည်အငယ်39နိုင်ငံတော်အကြောင်းတည်င်းကောင်ဟောပြောသူသည်လည်းဖြစ်နိုင်သည်မျိုးစီသည်နိုင်ငံတော်ဟုသောစကားဖြစ်သည်အငယ်19မြေစီလာဆိုသည်မှာတရားနာပရိသတ်အမျိုးမျိုးဖြစ်သည်အငယ်19မာတော်မြေလမ်းမမြေဆိုသည်မှာစိတ်နှလုံးမှာကြော၍အင်းဝကလေးတည်င်းစကားလက်မခံညင်းပယ်သူများဖြစ်သည်ကြားနာတော်လဲနားမလည်နိုင်ကြအဘဲကြောင့်ဆိုသောနားလည်လူချင်းစိတ်မရှိငတ်များမှာစာရန်ဖြစ်သည်တရားနာပရိသတ်များနားထဲမဝင်နိုင်အောင်နိုင်ငံတော်မျိုးစစ်ကိုအဝေးသို့တဲထုတ်ပြစ်ကြသည်ဖာရိရှိန်များသည်ထိုမာကြောသောမြေလမ်းမမြေသာပရိသတ်များဖြစ်သည်အငယ်20မှ27ကြောက်ဖြုံမြေဟုဆိုရတွင်ကြောင်ဆောင်မောတွင်ပပားလေးသာရှိသောမြေလွာကိုဆိုလိုသည်ထိုကြောက်ဖြုံမြေကဲ့သို့တရားနာပရိသတ်မှာအိမ်ဝင်ကလေးတည်င်းစကားကြားသည်လေကြားသည်ချင်းဟုံကနဲတောက်တောင်ပျော်ရှင်သည်မျိုးကျဲသူများသည်လည်းအစပိုင်းတွင်အောင်မြင်ကြသည်ထို့သောအချိန်ရလာသည်နှင့်အမျှအချိန်နှင့်မကောင်းတော့ပါအစပိုင်းတွင်အပြစ်ရှိမယ်နားလည်ဝခံသည်နောင်တရသည်ထို့သောကြားလာသည်နှင့်အမျှခရနီကုန်းဘတ်သို့သွားမိအစားပင်လေကျုံဘတ်တို့သွားသည်ရေစုံမှလေကြုံလိုက်စီသည်လောကတဘာဝကဝါမြူသွားသည်အမြင့်နဲ့နဲ့မတွေ့သောကြောင့်နေရောင်ခြည်တည်းဟုသောစုံစမ်းနောက်ဆက်ခြင်းညင်ပန်းနှိမ့်ဆက်ခြင်းကြုံသောအခါခံနိုင်မရှိပဲတေကြဖြစ်စီသည်အငယ်20စူးကြမည်ဆိုသည်မှာနှုတ်ဘတော်စကားကိုတမျိုးတစ်ပါးသာကြားနာသိနားလည်သူများဖြစ်သည်အပြင်းမတန်တန်အဖြစ်နိုင်ငံတော်ကိုစိတ်ဝင်စားသူထင်ရတော်လဲအမှန်တကယ်စိတ်ဝင်စားသောအရာမှာလောကီအမှု၌စိုးရိမ်ခြင်းကျွယ်ဝချမ်းသာလိုခြင်းဖြစ်သည်ထိုသူများ၏ဘဝတတတွင်ဘုရားခင်တို့အတိအပွင့်မဖြစ်ထုံကြပေထိုကြောင့်ကိုလန့်ကစီးပွားရေးလုပ်ငန်း၏ဥလောဘ၏တာဖြင့်ပုံနှိုင်းထသည်ထိုသာသည်ငရွယ်နှုတ်ပြုစဉ်တွင်နှုတ်ဘတော်နိုင်တော်လဲကြီးမြင့်လာသောအခါငွေနောက်သို့တကောက်ကောက်ပါသွားသည်သူမသခင်ပြားတွက်လာအဖေတွက်လာဟုရွေးချယ်ရတော်မူစူးကြမည်ဆိုသည်မှာပဝန်ကျင်ရှိလိန်ညာမှုကျွယ်ဝချမ်းသာမှုအစရှိသောလောကတာယာမှုများဖြစ်သည်ဖခင်အလိုကိုလိုက်ရစီဝါရီလောကသို့ပွားမြုံနံလိုက်သည်စီဝါရီတွင်လုံးလေချာလေလှုပ်ရှားရင်ဘဝအနေညူဆောင်းလာသည်ထိုချိန်မှာတတိယလာသည်မှာကောင်းကင်တရားကိုမေ့လျော့ခဲ့ပြီးစီဝါရီလုပ်ငန်းမှာရပ်နား၍ကိုညင်ကြီးရာဖတ်တော်ကိုဖြစ်စဉ်သည်ထိုကြောင့်ဘုရားရှင်ကအဖြစ်မမြင်မှသို့သောရက်များမကြမီကံကြောင်းမလာသည်ဖြင့်ဘဝတစ်ပါးပြောင်းသွားရသည်ဒေါ်လာ9သိန်းအမွေထားခဲ့တော်လဲသူစိတ်ဝင်ရင်သည်အချင်းဤဖြစ်ခဲ့သည်စူတော်ကြရှိမျိုးစေသည်အပင်ပေါက်တော်လဲအတိမဖြစ်ထုံမှအငယ်23ကောင်းသောမြေဆိုသည်မှာအမှန်တကယ်ယုံကြည်သူကိုဆိုလိုသည်နှုတ်ဘတော်ကိုကြားနာရင်စင်ခြင်းသည်ကြားရသည့်အတိုင်းနာခံသည်အသည့်အဖွင့်တိဝင့်ပုံခြင်းကမတူညီကြတော့လေဖျားပေးတတ်တာရှိကြသည်
သခင်ပြား၌အသက်ရှင်ကြသည်ဤနေရာတွင်အသီးဆိုသည်မှာဝိညာဉ်ရေးရာအောင်မြင်ခြင်းတက်ခရိယတ္တဟုခံယူလေပုံမှန်မည်ဓမ္မသစ်ကျမ်းတွင်များသောအားဖြင့်အသီးသည်ဝိညာဉ်အသီးအဖြစ်သုံးလေးရှိသည်ကာလာခန်းကြီး၅ခန်းငယ်22မှ23ဤပုံဥပမာကပရိသတ်ကိုဘာပြောခြင်းသနည်းအထက်တနေရာတွင်နာခံခြင်းမရှိသောခြားနာခြင်းကိုရှုတ်ချထားခြင်းဖြစ်သည်လူတိုင်းနှုတ်ကွက်တော်ကိုကြားသည့်နာခံ၍ဘုရားရှင်သက်တီးပွင့်ကြရမည်တပည့်တော်များသည်ထိုကဲ့သို့ကြားနာ၍တီးပွင့်ကြရမည်အကြောင်းကိုအခြားသူများလက်စစ်ကန်နမူနာပေးနိုင်ကြရမည်နှုတ်ကွက်တော်ကြားသည့်သူတိုင်းသည်ကယ်တင်ခြင်းရရှိကြရမည်တကဘာလုံးတို့အင်္ဂလိပ်တရားပြန့်နှံ့၍လူတိုင်းကယ်တင်ခြင်းရရှိရသည်ခရစ်တော်၏မဟာယီမန်းချက်ဖြစ်သည်ဤပုံဥမာတွင်တပည့်တော်များကိုအနည်းသုံးမျိုးသတိထားကြရန်တတိပေးထားသည်အင်္ဂလိပ်တရားပြန့်နှံ့မှုအတားအဆီးများမှာတစ်စာရန်ငှက်များနှစ်စာတိနေရောင်ကြီးစင်ရခြင်းငင်းပန်းနှိဆက်ခင်ရခြင်း၃လောကီစုကြုံလောကချမ်းသာတာယာမှု၌မိန်မောပျော်မွေခြင်းတို့ဖြစ်သည်နောက်ဆုံးတွင်တပည့်တော်များအားယူပါယုံထားရှိကြရန်မှာကြားလိုက်သည်အစ30အစ60အစတရားအချိုးမြတ်ရရှိမိအကြောင်းမျှော်လင့်ချက်ပေးထားသည်စင်စစ်အမေရိကန်ပြောင်းလဲသူ၏ဘဝတတတွင်အထက်ပါကိင္ကနာအတိုင်းမဟုတ်ပါစတုံကိန်းဖြင့်တိုးဝါပါသည်တခါကဥပုသ္စပြေကြောင့်တွင်G.A.L. Moody လို့ပူသည်အမှန်တကယ်အောင်မြင်ပါသည်ဥပုသ္စာပြေဆရာမများလည်းထိုနည်းအတိုင်းမနာမနေဆက်လုပ်ကြတော့သည်ကာကြီးစပားပင်ပေါင်းပင်ဥပမာခန်းကြီး73ခန်းငယ်24မှ30နောက်ပုံဥပမာတစ်ခုသည်ကောင်းကင်နိုင်ငံတော်တွင်အမှန်တကယ်ယုံကြည်သစ္စာရှိသောတပည့်တော်များရှိတကယ်သို့နှုတ်ဖျားဖြစ်သောယုံကြည်သူများရှိကြောင်းရှင်းပြသည်မျိုးစေ့ကျဲခြင်းပုံဥပမာတွင်ပထမအမည်စီလာသုံးမျိုးသည်အပြင်ပန်းလက္ခဏာလက္ခဏာသူများဖြစ်သည်စရုဒ္ဓမြေမှာအမှန်တကယ်အသက်တာပြောင်းလဲသူလူနည်းစုသာဖြစ်သည်အငယ်24မှ28ဤဒုတိယပုံဥပမာတွင်လည်းနိုင်ငံတော်ကိုအတွင်လက္ခဏာ၅မျိုးဖြင့်ပုံနိုင်ထားသည်ကျုံပင်သည်အမေရိကန်ယုံကြည်သူများဖြစ်၍ပေါင်းပင်သည်အုတ်ရော်ရော်ကြောက်ရော်ရော်တာမန်ကာရှန်ကာယုံကြည်သူများဖြစ်သည်သခင်ယေရှုကဤသို့ပုံဥမှာပေးခြင်းရှင်းပြထားသည်သူ၏ယဉ်သူသည်လာ၍ကောင်းသောစဘာလက္ခဏာနှင့်သူသည်မျိုးစေ့ကိုစဘာအထဲ၌ဝင်၍ကျဲသွား၏အင်္ဂါကလေကွင်းထက်တွင်ပေါင်းပင်မြက်ပင်များသည်စဘာပင်ကဲ့သို့ကြီးဖွားတတ်သည်ဟုထောက်ခံထားသည်တီးပွင့်လာသောအခါခွဲခြားနိုင်တဲ့ကဲ့သို့အစိပ်ပါသောစကားများသည်လည်းနားဝါရောက်သည်နှင့်ခွဲခြားသိသာနိုင်ပါသည်အငယ်29မှ28စဘာပင်နှင့်အတူပေါင်းပင်များရောနှောကြီးထွားလာကြောင်းမြင်ကြသောအခါအစီကံများကလေရှင်အားမိခဲသို့လှုပ်ရမည်နည်းဟုမိကြသည်လေရှင်ကရန်သူလက်ချက်မှန်ချက်ချင်းသိလိုက်သည်အစီကံများကထိုပေါင်းပင်များကိုနှုတ်ပြစ်ဖို့အစဉ်သစ်ရှိနေကြသည်အငယ်29မှ30တို့သောလေရှင်ကအနံထွက်ချင်းအထိဆောက်ခိုင်းလိုက်သည်ရှိတ်သိမ့်ချင်းတွင်ခွဲခြားကြမည်စဘာများကိုတိမ့်ဆဲ၍ပေါင်းပင်များကိုမိရှုပြစ်မည်အဘဲကြောင့်ရှိတ်သိမ့်ချင်းအထိဆောက်ခိုင်းသည်စဘာပင်များနှင့်အမြင့်ချင်းရောရှက်တွဲကပ်နေကြသောကြောင့်ပေါင်းပင်များနှုတ်ပြစ်လင်းစဘာပင်များပါပျက်စီးကုန်မည်ဤပုံဥမာကိုအပိုက်ငယ်38မှ43တွင်ရှင်းပြထားသည်ထိုကြမ်းမတ်ရောက်မှဆက်လက်လည်လာကြည့်ကြပါစို့ငါမုံကြီးစိပုံဥမာခန်းကြီး73ခန်းငယ်31မှ32အငယ်31မှ32တဖန်အသေးဆုံးစိတ်ဖြစ်သောမုံကြီးစိနှင့်နိုင်ငံတော်ကိုပုံဥပမာပေးထားသည်ထိုသိငယ်သောမျိုးစိတ်ကိုစိုက်လင်းအပင်ဖြစ်ထွန်းလာသည်တာမန်မုံကြီးပင်သည်အပင်ထက်ခြုံပုတ်ဖြစ်ထွန်းသည်ထိုပင်သည်ငှက်များအတိုက်ဆောင်းနိုင်လောက်အောင်ချီးထွားသည်ထိုမုံကြီးစိသည်နိုင်ငံတော်စတင်တည်ထောင်ခါစားခဲ့သူဖြစ်သည်နိုင်ငံတော်သည်ပထမစတင်တည်ထောင်စဉ်အလို့သိငယ်၍အစစ်မှန်ဖြစ်သည်အချိန်ကာလကြာလာသည်နှင့်အမျှအစမတန်ချီးထွားလာသည်အပင်သည်လည်းချီးထွားလာပြီးအခိုင်အခက်များတွင်ငှက်များမှအတိုက်များလာကြသည်ဤကျမ်းပိုက်နှင့်အပိုက်ငယ်လေးတွင်ငါကိုစာတန်ဖြင့်ဖော်ပြထားသည်နိုင်ငံတော်သည်လည်းစာတန်လက်ပါစီများ၏တိုက်မြုံရန်ဆောက်ရနေရာဖြစ်လာသည်ယနေ့ခေတ်ကာလခရိယန်အယိတ်အာဝါဒအောက်တွင်ခရစ်တော်ကိုညင်းပယ်သောခရိယန်ဆိုသူများလည်းရှိကြသည်ထို့ကြောင့်သခင်ယေရှုကသူမရှိသည့်ချိန်တွင်ခရိယန်နိုင်ငံတော်အတိုင်းသာသည်ကျယ်ဝန်းမှုဟုသတိပေးခဲ့သည်ထို့သို့ကြီးထွားခြင်းသည်ပုံမှန်ကြီးထွားခြင်းမဟုတ်ပါသိငယ်သောမျိုးစေ့ဖြစ်တော်လေအစမထန်ကြီးထွားနိုင်သည်နတ်ဆိုနေရာဖြစ်လေပြီးညညူသောဝိညာဉ်မျိုး၏တွင်ဖြစ်လေပြီးညညူ၏ဆက်ဆုပ်ပဲသောငှက်များ၏မိခိုရာဖြစ်လေပြီးဗျာ18နှစ်ဟုကျမ်းစာကဆိုထားပါသည်စလုံးတဆေးပုံဥပမာခန်းကြီး73ခန်းငယ်33အငယ်33နောက်တစ်ဖန်နိုင်ငံတော်ကိုအမျိုးသမီးများမှုတ်ဖုတ်ရာတွင်မှုတ်ညက်သုံးသင်း၌တဒုံးထဲ့မူရသောတဆင်းနှင့်ပုံဥပမာပေးထားသည်
ထိုတဆိတ်တုံပြေမုံညအလုံးနှက်ဆန့်ဖောင်းချသွားသည်။ဤနေရာတွင်မုံညဆိုသည်မှာကမ္ဘာလောကဖြစ်၍တဆင်သည်ကမ္ဘာနှင့်ဟောပြောမှုနောက်ရသောတရားဖြစ်သည်။အများအားဖြင့်တဆင်ကိုမကောင်းသောနေရာစာတန်းဖြစ်သုံးလုံးလေးရှိသည်။ဘုရားသခင်ကသူ့လူများအားအိမ်မတဆင်ဖယ်ခိုင်းသည်ကိုကြည်ပါ။ထွားခန်းကြီးစနစ်ခံငယ်စကွန်တဆင်မပါသောမုတ်စားရသည့်ပွဲတော်ရက်ကာလတွင်တဆင်စားသုံးလေးဤသေးလာအမျိုးမှအမွေဖြတ်မောင်းထုတ်ခြင်းခံရသည်။သခင်ယေရှုကလည်းတဆင်နှင့်သူတော်ဖာရိရှန်နှင့်ဇတူကဲများကိုရှောင်ကြဉ်ဖို့တတိပေးထားသည်။မာခန်းကြီး16ခန်းငယ်6မှ12တဆေကဲ့သို့သောဟေရုမာခန်းကြီး8ခန်းငယ်15ကိုလည်းသတိထားကြ၏တဆေကိုခတိကောခန်းကြီး9ခန်းငယ်6မှ8တွင်လိန်လေလက်ဖြားခြင်းဖြစ်၎င်းဂါလာခန်းကြီး9ခန်းငယ်9တွင်မာယုံသောတုန်သင်ခြင်းဖြစ်၎င်းခိုင်းနှိုင်းထားသည်ယေဝုယအားဖြင့်တဆေသည်မကောင်းသောအချက်ညင်ညူသောအရာဖြင့်ခိုင်းနှိုင်းပုံဖော်ထားသည်ဤပုံဥပမာတွင်လည်းကောင်းကင်နိုင်ငံတော်တွင်မကောင်းသောဒုစရိုက်တကူကြီးထွားပြန့်နှံ့ခြင်းမရှိစေရန်တတိပေးထားသည်မုံကြီးစီပုံဥမာတွင်အပြင်းမဲ့ရုပ်တင်ပြည့်စည်ခြင်းကိုယဉ်ညွတ်၍ဤတဆေပုံဥမာသည်အတွင်းရုပ်တံပုတ်ပြတ်ခြင်းကိုဆိုလိုသည်ဤပုံဥမာတွင်မှုံ့ရသည့်ဖျားသခင်လူများစားသုံးသောအစာဖြစ်သည်တဆေသည်ညင်ညူသောယူဝါဒဖြစ်သည်အမျိုးသမီးသည်မာယုံသောပရောဖက်မှဗျာအခန်းကြီးစနစ်ခန်းငယ်20ဖြစ်သည်ထို့သောဖြစ်လျက်အမျိုးသမီးများတီထောင်ဥဆောင်သောအသင်းတော်ဂိုင်းကနာများသည်မာယုံသောယူဝါဒများဖြစ်သည်ဟုဆိုနိုင်ပါသလားအသင်းတော်တွင်အမျိုးသမီးများဟောကြားပြောဆိုခွင့်တမန်ကျမ်းစာကတားမြစ်ထားပါသည်တကောခန်းကြီး14ခန်းငယ်34တတိခန်းကြီး2ခန်းငယ်12အချို့အမျိုးသမီးများသည်မူဝါဒအမိန့်အာဏာများကိုစောက်ကင်ထားတွင်ဘုရားသခင်လူများအစာများအားအနိုင်ကျင့်ဖျက်ဆီးလေးရှိသည်ထို့ကြောင့်ကို GH Brokey ကဤသို့ဆိုသည်အကယ်၍ကောင်းကင်နိုင်ငံတော်ကြီးထွားခြင်းသည်အုတ်ရော်ရော်ကြောက်ရော်ရော်ဖြစ်နေလေစဘာပင်နှင့်ပေါင်းပင်များအတူတူကခြံထားခြင်းငါးအကောင်းနှင့်အပုတ်အတူတူထားခြင်းစိုးညစ်သောအစီကမအခန်းကြီး18ခန်းငယ်23မှ32မင်္ဂလာဝတ်စုံမရှိသူပျောက်ဆုံးသောသူမအခန်းကြီး7ခန်းငယ်1မှ73ဖြစ်သွားမည်ဆာလေပုံဥမှပင်ပြီး Prophet ပြုချက်ပြည့်စုံခြင်းခန်းကြီး73ခန်းငယ်34မှ35အငယ်34မှ35တခင်ယေရှုကပထမပုံဥမာ၄ခုအားလူထုပိဋကကိုပြောခဲ့သည်ထို့သောပုံဥမာဖြင့်ပြောခြင်းသည်အာဆိုက်ဣစာခန်းကြီး58ခန်းငယ်1ငါသည်နှုတ်ကိုဖွင့်၍ပုံဥမာများကိုမွတ်ဆိုလက်တကဘာဥမာစား၍ထိမ့်ဝတ်တော်ရာတို့ကိုဖော်ပြလက်တဟူသောပရောဖက်ပြုချက်ဖြစ်သည်ဤကျမ်းစကားရာကောင်းကင်နိုင်ငံတော်၏ပုံလက္ခဏာသည်ကြားကာလအစီအစဉ်ဖြစ်သည်ဝတ်ထားသောအရာများကိုယခုမှမူလူသိရှင်ကြားဖော်ထုတ်ပြသနေပြီဇာကွယ်စပားရိုင်းပင်ပုံဥမာရှင်းပြခြင်းခန်းကြီး73ခန်းငယ်36မှ48အငယ်36တခင်ယေရှုကပြောခဲ့သောပုံဥမာကိုတပည့်တော်များအိခန်နယ်တွင်ထပ်မံရှင်းပြလိုက်သည်။ဤနေရာတွင်တပည့်တော်များသည်ရွေးနုတ်ခြင်းခံရသောဣသေလလူမျိုးကိုပုံဆောင်သည်။နေရင်သည်ကိုရောဖျားရှိမစကတိကျွမ်းသောလူမျိုးဖြစ်၍ဘဲသောအခါမှာမပြတ်ပဲကြောင်းပုံဆောင်သည်။ယောခန်းကြီး73ခန်းငယ်1အငယ်38ဤစဘာနှင့်စဘာရိုင်းပုံဥမာတွင်တခင်ယေရှုကိုရောတိုင်းသည်မျိုးချဲသူဖြစ်သည်ကိုယ်တော်တိုင်မြကြီးပေါ်သို့မျိုးကျဲသည်တပည့်တော်များဖြစ်လေမျိုးကျဲသည်အငယ်38လယ်ကွင်းပြင်သည်ကဘာကြီးဖြစ်သည်ဤချက်သည်အရေးကြီးသောအချက်ဖြစ်သည်လယ်ကွင်းပြင်သည်အသင်းတော်မဟုတ်ပါကောင်းသောမျိုးစေ့ဆိုသည်မှာနိုင်ငံတော်သားသမီးများဖြစ်သည်တတ်ရှိလူသားများကိုလယ်ကွင်းပြင်တွင်စိုက်ပျိုးသည်ဟုယူဆဆရာရှိသည်အဓိကဆိုလိုချက်မှာနိုင်ငံတော်သားသမီးများကိုကဘာမြပြင်အနှက်ကျဲချဲခြင်းဖြစ်သည်ကိုတော်ဖျားလူလောကတွင်မှအမှုတော်ပြုနေစဉ်တပည့်တော်များကိုတုံး၍နိုင်ငံတော်မျိုးစေ့ကိုသက်စာရှိရှိကျဲချကြသည်စဘာရိုင်းမျိုးစစ်များမှာစာရမန်၌နိုင်ငံသားများဖြစ်သည့်စာရန်သည်လည်းနေ့စဉ်နှင့်အမျှအဟုတ်အမှတ်တစ်ဖွဲ့ရောချနေသည့်လူသားများအကြိုက်လူသားများသဘောကျသောအရာများကိုတပည့်တော်များကဲ့သို့ကဘာနှင့်လိုက်ကြသည်ပုံမားလိုက်လုပ်ကြသည်စင်စစ်မှမူကိုရောဖျား၏နောက်တော်လိုက်များမဟုတ်ကြအငယ်39ဖျားသခင်နှင့်ဖျားသခင်လူများ၏ရန်သူမှာစာရန်ဖြစ်သည့်ကောက်ရိတ်ချင်းသည်ကကဘာကုံဆုံးချင်းဖြစ်သည့်ကြားကာလနိုင်ငံတော်ကုံဆုံးချင်းမှာသခင်ယေရှုကဘာကြီးအုပ်စိုးဖို့ပြန်လည်ကြွလာခြင်းဖြစ်သည့်အသင်းတော်ကာလကုံဆုံးချင်းဟုမဆိုပါအသင်းတော်နှင့်လွဲမှားခြင်းမရှိစေနှင့်အငယ်40မှ42ကောက်လိုက်ရေးတိန်သူများမှာကောင်းကင်သားများဖြစ်သည့်နိုင်ငံတော်ကာလမှာစဘာနှင့်စဘာပင်များခွဲခြားခြင်းမပြုပါအသူတို့ကရှင်သန်ခွင့်ပြုထားသည်သခင်ယေရှုဒုတိယအကြိမ်ကြွလာသောအခါတွင်မူကောင်းကင်သားများကကဘာအနက်အပြစ်ရှိသူများနှင့်ဒုစိတ်သမားများအားစုသင်၍မိဘုံထဲသို့ပြစ်ချကြမည်မျက်ရည်မူရာ၍အံသွားချိတ်နာကြီးကြလိမ့်မည်အငယ်43ကမ္ဘာမြေပေါ်တွင်စိတ်ရှိစွာဆင်းရဲဒုက္ခခံစားကြသောဖြောင့်မတ်သူများသည်နေထွန်းလင်းတကဲ့သို့အပနိုင်ငံတော်၌ထွန်းလင်းကြလက်တန်းခရစ်တော်၏အနှစ်တထောင်အုပ်စိုးခြင်း၌စိုးစံကြမည်ဘုံတကိုပြည့်စံကြမည်တပန်သခင်ယေရှုကဤပုံဥမာကိုကြားစရာနားရှိသူတိုင်းကြားကြပါစေဟုဥဒံကျွေးလိုက်သည်
ဤပုံဥမာကိုအချုပ်ကအထိပ်ပဲကောက်လွယ်နေကြသည်ဒေသနာရအသင်းတော်ရှိဖရာတရားမပြေဝသူများဟုယူဆကြသည်အသေးချမှတ်ထားပါလေခွင့်ပြည်သည်အသင်းတော်မဟုတ်ပါလူလောကကြီးဖြစ်ပါသည်ဒေသနာရအသင်းတော်သည်အပြည့်တူးစိတ်သားကောင်းများအသင်းတော်မှာစစ်ထုတ်စကားချစီရနေရတာဖြစ်သည်တိကောခန်းကြီးငါခန်းငါကူမဆတုံဤပုံဥမာတွင်အသေးချရှင်းပြထားပါသည်နိုင်ငံတော်တွင်ဖရာတရားကြီးညူသူနှင့်အော်ယော်ယော်ကြောက်ယော်ယော်သမားများလည်းပါဝင်သည်အစစ်အမှန်နဲ့အလီအဖျင်းများလည်းပါဝင်သည့်ခေကာလာကုံဆုံးသည့်တိုင်အောင်ထိုအတိုင်းရှိနေမည်ထိုနည်းရောက်သောအခါမှခွဲခြားရွေးထုတ်ပါမည်အလီအဖျင်းများကိုမိဘုံထဲသို့ပြစ်ချတော်လဲအမှန်တကယ်ယုံကြည်သူများမှမူဘုံတော်ကိုအပြည့်စုံပြီးနိုင်ငံတော်ထဲသို့ဝင်ကြမည်ဇာမီဆိုရယ်ဖွက်ထားသောယန္နာပုံဥမှာခန်းကြီး73ခန်းငယ်44အငယ်44ကိုရောရှင်းပြသောပုံဥမှာတိုင်းတွင်နိုင်ငံတော်နှင့်အစိုးနှင့်အကောင်ဖြောင့်မတ်ခြင်းနှင့်မဖြောင့်မတ်ခြင်းများတွန်တွဲပါသည်နောက်ပုံဥမာနှစ်ခုတွင်လည်းဖြောက်မှတ်ခြင်းမဖြောက်မှတ်ခြင်းရောနောက်ပါရှိပုံကိုဖော်ပြထားသည်တအသိန်းတော်ကာလမတိုင်မီနှင့်အသိန်းတော်ကာလပြီးနောက်ယုံကြည်သူယူတာများနေပြေဆုံးပံကာလတွင်ယုံကြည်သူယူတာနှင့်တပါးမျိုးသားများအကြောင်းပါရှိသည်ဤပုံဥမာတွင်နိုင်ငံတော်ကိုလက်ကွင်း၌ဝတ်ထားသောယန္နာဖြင့်ပုံဖော်ထားသည်လူတစ်ယောက်သည်လက်ထုံနေစဉ်ထိုယန္နာကိုတွေ့ရှိရာပြန်လည်ဖုံးထားပြီးရှိသမျှငွေဖြင့်ထိုလက်ရာတစ်ခွင်လုံးအားဝန်သာအားရဝယ်ယူလိုက်သည်ထို့သူသည်သခင်ယေရှုယူမတ်ဆရာရှိသည်ဇဘာနှင့်ဇဘန်ရိုင်းပုံဥမာတွင်လက်သမားဖြစ်သည်ငွေ30ခွန်ယန္နာမှာကိုရောဖျားလူလောကတွင်အမှုတော်ပြုနေစဉ်ယုံကြည်သူယူရများဖြစ်သည်အသင်းတော်ခြိဆောင်ခြင်းနောက်ပိုင်းတွင်ယုံကြည်သူများလည်းပါဝင်နိုင်သည်ယူရများသည်လေခွင့်မြင်တွင်ဝတ်ထားသောယန္နာဖြစ်သည်လူလောကကဘာသားများအကြားတွင်ဝတ်ထားခြင်းဖြစ်၍ဘုရားရှင်မှတပါးအခြားသူများကမသိရှိကြသခင်ယေရှုသည်ဤယူဒလူမျိုးယန္နာများကိုဝတ်ထားခဲ့ပြီးဝယ်ယူဖို့ငွေကြေးများရှာသည်ရှိသမျှယန္နာဆိုသည်မှာကရာနီကုန်းပေါ်မှာအသက်ဆိုခြင်းဖြစ်သည်နှစ်ကောခန်းကြီး၅ခန်းငယ်၁၉တိယောခန်းကြီး၄ခန်းငယ်၄ရွေးကောက်ထားသောဤဒေလာမျိုးသည်ဇီယုန်တောင်ပေါ်သို့မေရှိယနိုင်ငံတော်ပေါ်ထွန်းလာသောအခါပြန်လည်ကောက်နှုတ်တောက်ပလာကြမည်ဤပုံဥမာကိုတခါတည်းရန်အပြစ်သားများအားတမိုးအကြီးဆုံးယန္နာဖြစ်သောခရစ်တော်ကိုရှာဖွေတွေ့ရှိဖို့အနက်ကောက်ကြသည်ထို့သောထိုယူဆသည်အဖို့ကပေးစီရမလို့အခမဲ့ပေးထားသောကယ်တင်ရှင်ယေရှုအယူဆနှင့်ဝါဒကွဲပြားစရာရှိပါသည်ဟေရှာခန်းကြီး55ခန်းငယ်1အေခန်းကြီး2ခန်းငယ်10မှာကိုညာအဖို့တံပလဲကြီးပုံဥမှာခန်းကြီး73ခန်းငယ်55မှ46အငယ်55မှ46ဤနေရာတွင်နိုင်ငံတော်ကိုယန္နာကုံတဲကြီးတကုတကလိုက်ရှာနေသောအဖို့တံပလဲလုံးနှင့်ပုံဖော်ထားသည်တာမန်ပလဲလုံးနဲ့မတူတမူထူးကြသောပလဲလုံးတွေ့ရှိသောအခါယန္နာကုံတဲ့ကြီးသည်ရှိသမျှပစ္စည်းဥစ္စာရောင်းချပြီးပလဲလုံးကိုဝယ်ယူလိုက်သည်ဓမ္မသရှင်တပုတ်တွင်အဖို့ထိုက်တန်ယန္နာပလဲတွေ့ရှိသွားဟုချီးမွမ်းဆက်ဆိုထားသည်ပလဲတွေ့ရှိသူမှာအပြတ်သားဖြစ်၍အဖို့ထံပလဲလုံးမှာကယ်တင်ရှင်သခင်ဘုရားဖြစ်သည်ဤနေရာတွင်စဉ်းစားစရာရှိလာသည်အပြတ်သားတွင်ခရစ်တော်အားဝယ်ယူနိုင်လောက်အောင်ရောင်းချစရာယန္နာဥစ္စာရှိပါသလားထိုယန္နာကုံတဲ့သည်ခရစ်တော်ဖြစ်လေပူမိုသင့်လျော်သည်အဖို့ထံပလဲလုံးမှာအသိတော်ဖြစ်သည်ထိုပလဲလုံးသည်ကနုကမာကောင်း၏ခန္ဓာကိုယ်ထက်ရှိယန္နာဖြစ်သည်ထိုကဲ့သို့ပြီးအသင်းတော်သည်လည်းခရစ်တော်၏ယန္နာတဲချယန္နာဖြစ်သည်ကနုကမာကောင်းကစင်ရပင်မမှုပွားတစ်ခုလုံးပေးပြီးမွေးထုတ်တဲ့ကဲ့သို့သခင်ယေရှုကလည်းအသက်ပေး၍အသင်းတော်မွေးဖွားခဲ့သည်ဤပုံဥမာတွင်နိုင်ငံတော်ကိုအဖို့တန်ဟုဆိုရာစိတ်ဝင်စားဖွယ်ကောင်းပါသည်ထို့သောပလဲယန္နာထက်ပလဲကုံသည်ဖြစ်လျင်ပူမိုဖြစ်တန်သည်မိတို့ကြွားချသည်နှင့်ဤပုံမှာရရနာကိုရေးကောက်ထားသောဣသေလအမျိုးဖြစ်ပုံဖော်ထားသည်နိုင်ငံတော်ဣသေလအမျိုးနှင့်ခိုင်းနှင်းထားသည်ဣသေလလူမျိုးသည်အစကတည်းကရည်ရွယ်ထားရှိရာဖြစ်၍အနာဂတ်တွင်လည်းဆက်လက်ရှိနေအောင်မည်အထက်တွင်ရှင်းပြခဲ့ပြီးသည့်တိုင်နိုင်ငံတော်နှင့်အသင်းတော်မတူညီပါအသင်းတော်ပုံစံအမျိုးမျိုးရှိတော်လဲနိုင်ငံတော်ထဲတွင်ပါဝင်ကြသည်ထို့သောနိုင်ငံတော်ထဲတွင်ပါဝင်သူတိုင်းသည်အသင်းတော်ထဲတွင်ရှိကြသည်မို့ခရစ်တော်ပြားကကဘာမြေကိုအသက်ဖန်ဆင်းအုပ်စုသောအခါအသင်းတော်သည်နိုင်ငံတော်ထဲ၌ပါရှိတော်မူဟုဆိုလိုသည်မှာကိုရောပြားကဒုသမီအဖြစ်တင်ပိုက်ပြီးဖြစ်သောကြောင့်ကိုရောနှင့်အတူတကွစိုးစံမီကိုရောနှင့်အလားတူဘုန်းတော်ကိုပြည့်စုံမီပလဲယန္နာသည်ပင်လယ်ထဲမှပေါ်ထွက်တဲ့ကဲ့သို့အသင်းတော်သည်လည်းခရစ်တော်၏ဒုသမီဖြစ်သည်ဒုသမီဟုသောအသက်သာပြောင်းလဲသောယူဒလူမျိုးများကိုသာဆိုလိုခြင်းမဟုတ်နာမတော်များ၌ပေါ်ထွန်းသောအသင်းတော်များဖြစ်သည်ဘုရားသခင်၏ကျမ်းစီတော်ကိုတမန်တော်ခန်းကြီး15ခန်းငယ်14တွင်ပေါ်ပြထားပါသည်။ထသလင်းချင်းပိုက်ကွန်ပုံဥမာခန်းကြီး73ခန်းငယ်49မှ50အငယ်49မှ48နိုင်ငံတော်အကြောင်းနောက်ဆုံးပုံဥမာမှာပင်လယ်ထဲသို့ချ၍ငါးမျိုးမျိုးဖမ်းယူသောပိုက်ကွန်နှင့်ခိုင်းနိုင်ခြင်းဖြစ်သည်။ကိုတငါသည်ဖမ်းမိသောငါးများထဲမှငါးအကောင်များကိုတင်စီ၍မကောင်းသောငါးများကိုလွှတ်ပြစ်ကြသည်။အငယ်49မှ50
ပေးတဲ့ညီကုံဆုံးချင်းသည်ကကဘာကုံဆုံးချင်းဖြစ်သည်ဟုသခင်ပြမိန့်မှာထားသည်ကိုရော်ဖျားဒုတိယချင်းပြန်လဲကြွလာခြင်းဖြစ်သည်တန်ငါတယ်များမှာကောင်းငင်တမန်များဖြစ်သည်ကောင်းသောငါဆိုသည်မှာကဲတင်ခြင်းရရှိသောယူဒလူမျိုးနှင့်တပါးမျိုးသားများဖြစ်သည်မကောင်းသောငါဆိုသည်မှာဖြောင်းမတ်ခြင်းကင်းသူများမယုံကြည်သူလူမျိုးများဖြစ်၍စဘာပင်နှင့်ပေါင်ပင်ခွဲခြားခြင်းခံရတဲ့ကဲ့သို့ရွေးထုတ်ဖယ်ခြားခြင်းခံရမည်အငယ်30 39မှ43မဖြောင်းမတ်သူများသည်အံသွားကျိ၍မချီမနှက်ဖြင့်မိဘုံထဲသို့ပြစ်ကြခြင်းခံရခြင်းတွင်ဖြောင်းမတ်သူများသည်ဘုန်းတော်မင်္ဂလာခံစားဖို့နိုင်ငံတော်ထဲသို့ဝမ်းမြောက်စွာဝင်ကြရမည်ထို့သောထိုချိန်ကာလသည်နောက်ဆုံးပြည့်စည်ခြင်းမဟုတ်သေးအနှစ်တစ်ထောင်အုပ်ဆိုခြင်းကာလအစုံတွင်အပိသက်တရားစီခြင်းခံကြရအောင်မည်ဗျာခန်းကြီး20ခန်းခွန်းနှစ်မှ15ဤပုံဥမာကိုဂေဘီလီယံကဤလိုရှင်းပြသည်ပင်လယ်ထဲသို့ပိုက်ကွန်ချသည်ဆိုသည်မှာလူမျိုးများအားဟောပြောခြင်းဖြစ်သည်ဤပုံဥမာတွင်ဧဝံဂေလိတည်ငါကိုဗေဒံကြီးကာလအထိတည်တတ်နေမည်ဆိုသည်ဗျာခန်းကြီး14ခန်းငယ်69ကောင်းငင်တမန်များကအကောင်းနှင့်အဆိုးရေးချဲ့ကြမည်ထိုစကားသည်ယခုခေတ်ကာလနှင့်၎င်းအသင်းတော်နှင့်၎င်းမဆိုင်ပါနိုင်ငံတော်တည်ထောင်သည့်အခါကြားမှာသာဖြစ်ပါသည်ကောင်းငင်တမန်များကရွေးချယ်မိကြောင်းကိုဗျာဒိတ်ကျမ်းတွင်ရေးထားသည်သို့သောသူများကိုမိဘုံထဲသို့ပြစ်ချ၍ကောင်းသောသူများကိုနိုင်ငံတော်ထဲသို့ဝင်ခွင့်ပေးပါမည်ထာဝရဘယ်ဥစ္စာပန္နာတမတရားခန်းကြီး73ခန်းငယ်51မှ50နှင့်အငယ်53ပုံဥပမာပြောပြပြီးသောအခါတဘောပေါက်ကြပါသလားဟုသခင်ယေရှုကတပည့်တော်များမေးလိုက်ရာနားလည်ကြပါသည်ဟုတမ်းမြိုင်ဖြေဆိုကြသည်ဤစကားသည်အံ့အားသင့်စရာကောင်းတဲ့ကဲ့သို့မနာလိုစရာလည်းဖြစ်သည်ကျွန်တော်တို့ဆိုလေနားမရှင်းဘူးဟုဖြေမိသူရှိလေရှိနိုင်သည်အငယ်54တပည့်တော်များသည်အမှန်တကယ်သဘောပေါက်နားလည်ကြတော့ကြောင်းအခြားသူများကိုဆက်လက်ဝင်ကဟောပြောကြသည်တပည့်တော်များသည်ဝိညာဉ်ကောင်းကြီးမင်္ဂလာစီးစင်ရာရေကြီးစမ်းကြောင်းများဖြစ်သည်တပည့်တော်12ပါးသည်ကျန်တက်စရာများကောင်းငင်နိုင်ငံတော်အကြောင်းဝင်ကတုံသင်ကြသဖြင့်မိမိဗန္နာထဲကအထူးထူးခြားခြားသောအသည့်အဟောင်းတို့ကိုထုတ်လုပ်သောအင်ရှင်နှင့်တူကြပေသည်ဓမ္မဟောင်းကာလတွင်ဗန္နာဟောင်းတည်းဟုသောတမန်တရားရှိကြသည်ခရစ်တော်ဖျားတုံသင်ချက်များသည်ဗန္နာသည့်ဖြစ်သည်တပည့်တော်များသည်ထိုဗန္နာအဟောင်းသည့်များကိုထုတ်၍အခြားသူများဝေငှပေးကမ်းကြပြီဒါ၏ကောင်နာဇရက်မြို့ကယေရှုအားညင်းပယ်ခြင်းခန်းကြီး73ခန်းငယ်53မှ56အငယ်53မှ56ပုံဥပမာများရှင်းပြပြီးသောအခါသခင်ယေရှုသည်နောက်ဆုံးအချိန်ဖြင့်ဂါလိလဲပင်လယ်ကမ်းခြင်းနာဇရက်မြို့သို့ကြွားတော်မူသည်တရားစရတွင်ကိုရော်ဖျား၏သူနေချက်များကိုကြားနာသောပရိသတ်များသည်ကိုရော်ဖျား၏ဉာဏ်ပညာမြင့်မားပုံကိုအံ့ဩကြသည်သူတရားနာပရိသတ်ကယေရှုအားလက်သမားယောသတ်၏သားမှန်သိရှိကြသည်မိခင်မာရိနှင့်ညီတော်များဖြစ်သောယာကုပ်ယောသတ်ရှီမုန်နှင့်ယူဒာတို့အပြင်နှမငယ်များလည်းနာဇရက်မြို့တွင်တက်ရှိထင်ရှားနေသူများဖြစ်ကြသည်ငယ်စဉ်တောင်ကြီးကလေးဘွားမှစ၍ယသူယွာသားတိုင်းသိရှိနေကြသောသူကအဘဲကြောင့်ဤသို့နှိမ့်ခြင်းညခြင်းဉာဏ်ပညာထွန်းချွန်သွားသည်နားမလည်နိုင်အောင်ဖြစ်နေကြသည်အငယ်59မှ58ကိုယ်တော်ဤဇာတိကိုသိရှိကြသောကြောင့်မကြင်ညိုကြထို့ကြောင့်သခင်ယေရှုကပရောဖက်သည်မိမိနေရဌာနတွင်အကြင်ညိုမခံရဝိရမြေချတွေသာလေးစားကြင်ညိုခံရသည်ဟုထောက်ပြသည်ယေနီကျောင်းဝင်သောအမျိုးသားချင်းများကမကြင်ညိုနိုင်ကြသည်မှမှန်ပါသည်မယုံကြည်ကြသဖြင့်နာဇရက်တွင်အမှုတော်ပြုဖို့အခက်အခဲအဟန့်အတားဖြစ်နေသည်ကိုတော်ဖျားသည်နာဇရက်တွင်ဖျားနာသူအနေငယ်သာကျမ်းမာခွင့်ကြုံခဲ့သည်မာခန်ကြီး6ခန်းငါအဘဲရောက်ဆိုသောလူများ၏စိုးညှင်းမှုကြောင့်ဘုရားရှင်၏ဘုန်းတော်ကိုမမြင်ကြ၍ခံစားပိုင်ခွင့်မရရှိကြလူများကမလိုလားမကြည်ဖြူသဖြင့်ကောင်းကြီးမင်္ဂလာမခံစားရကြတော့ကြောင့်ယုံကြည်လူလားသူများသည်ယုံကြည်သည့်အကျိုးခံစားခွင့်မြည်ဆန်းသိရှိခဲ့ကြသည်